ပြန်လည်ပြီးမှအချိန်တိုင်းကောင်းပြင်ဆင်ပေးတဲ့ဖခင်ရဲ့နာမတော်ကိုချီးမွမ်းတယ်ခုချိန်မှာလည်းကျွန်တော်တို့ online page ထဲကနေ trumpet voice ထဲကနေနှုတ်ကပတ်တော်ကိုဝင်ခါနိုင်ဖို့ရတဲ့လမ်းပြပြင်ဆင်ပေးတဲ့ဖခင်ရဲ့နာမတော်ချီးမွမ်းတယ်ကျွန်တော်ဒီနေ့စင်ချင်းနှလုံးသွင်းမဲ့နှုတ်ကပတ်တော်လေးကိုဒီအဆုံးဖတ်လို့ရရွေးချယ်ထားတဲ့ကျမ်းပိုက်ကတော့ဟေရှာယအနာဂတိကျမ်းအခန်းကြီး55အပိုင်းငယ်6ကျွန်တော်ဖတ်ပါမယ်ဟေရှာယ55အပိုင်းငယ်6ကနေဖတ်ပါမယ်တွေ့နိုင်သည့်ကာလတွင်ထာဝရဘုရားကိုရှာကြလော့နေတော်မူသည့်ကာလတွင်ဆုတောင်းပတနာပြုကြလော့ဆုတော်သူသည်မိမိလမ်းကို၎င်းမတရားသောသူသည်မိမိအကြံတို့ကို၎င်းစွန့်ပစ်၍ထာဝရဘုရားထံတော်သို့ပြောင်းလဲပါစေတို့ပြုလေတနာတော်မူလိမ့်မည်ငါတို့ဘုရားသခင်ထံတော်သို့ပြောင်းလဲပါစေတို့ပြုလေအထူးသဖြင့်အပြစ်ကိုလွတ်တော်မူလိမ့်မည်ဖတ်သွားတဲ့နှုတ်ကပတ်တော်အားဖြင့်အရောက်တိုင်းဘုရားရှင်ကောင်းချီးပေးပါစေနောက်တစ်ပိုက်နောက်တစ်ကြမ်းဖတ်လို့တဲ့အဲ့ဒါကတော့အာမုတ်အနာဂတိကျမ်းခန်းကြီးရှိအပိုင်းငယ်7ဖြစ်ပါတယ်အာမုတ်အနာဂတိကျမ်းခန်းကြီးရှိအပိုင်းငယ်7အရှင်ထာဝရဘုရားမိန့်တော်မူသည်ကမွတ်သိချင်းပြီးကိုတပြည်လုံး၌ငါဖြစ်စေသောကာလရောက်လိမ့်မည်အစာကောင်းပါ၍မွတ်သိချင်းပြီးမဟုတ်ရည်ငတ်ချင်းပြီးလည်းမဟုတ်ထာဝရဘုရားဤအမိန့်တော်ကိုမကြားရသောမွတ်သိချင်းပြီးဖြစ်လိမ့်မည်အာမုတ်အခန်းကြီးရှိအပိုင်းငယ်7ဖြစ်ပါတယ်ဆိုတော့ဒီကျမ်းတစ်ခုကိုကြည်ချင်းအဖြစ်ကျွန်တော်တို့အနေငယ်ခွန်အားယူမှာဖြစ်ပါတယ်ဆိုတော့ဒီနေ့ခေါင်းစဉ်အဖြစ်ပါပြောချင်တယ်လေဆိုတော့အချိန်မလွန်ခင်เนาะဘုရားသခင်ကိုရှာတွေ့တော်သူဖြစ်ဖို့အချိန်မလွန်ခင်မှာခရစ်တော်ကိုတွေ့တော်သူဖြစ်ဖို့ရတဲ့ဖြစ်လိုအပ်တဲ့အကြောင်းကိုပြောသွားမှာဖြစ်ပါတယ်ဆိုတော့ဟေရှာယထဲမှာကျွန်တော်တို့သိရတဲ့အရာကတော့ဗာလဲဆိုတော့တွေ့နိုင်သည့်ကာလတွင်ထာဝရဘုရားကိုရှာကြလော့နံပါတ်1ပြောချင်တာကတော့တွေ့နိုင်သည့်ကာလတွင်အသက်ရှင်သောဘုရားသခင်ကိုရှာဖွေဖို့ရအတွက်ဖြစ်တယ်ဆိုတာကိုပြောချင်တယ်။ဒါတော့တွေ့နိုင်တဲ့ကာလရှိသလိုမတွေ့နိုင်တော့တဲ့အချိန်ကာလလည်းရောက်လာမှာဖြစ်ပါတယ်ဆိုတာကိုကျွန်တော်သိဖို့ရလိုအပ်ပါတယ်။အဲ့တော့ဒီနေ့ဘုရားသခင်ကတွေ့နိုင်တဲ့ဘုရားဖြစ်တယ်ဆိုတာလည်းကျွန်တော်တို့သိလို့ရတယ်။အဲ့တော့ဘုရားသခင်ကိုရှာတော်သူဘုရားသခင်ကိုခေါ်တော်သူဟာတွေ့တယ်ဆိုတာကိုလည်းကျမ်းစာအဖြစ်ကျွန်တော်တို့ဖော်ပြတာတွေ့ရတယ်ယေရမိအခန်းကြီးထဲမှာလည်းเนาะ3ထဲမှာလည်းကျွန်တော်တို့တွေ့ရတယ်ဘုရားသခင်ကိုခေါ်ဖို့ရတဲ့ခေါ်ရင်ထူးတဲ့ဖျားဖြစ်တယ်ဆိုတာလည်းကျွန်တော်တို့နှုတ်ကပတ်တော်ထဲမှာလည်းအများကြီးဖော်ပြထားတာဖြစ်တယ်အဲ့တော့တကြောင်ဘုရားသခင်ဟာဘယ်အချိန်မှာကျွန်တော်တွေ့နိုင်တယ်လဲဆိုလို့ရှိရင်ဒီအခုချိန်မှာတွေ့နိုင်တဲ့ကာလဖြစ်တယ်ဆိုတာကျွန်တော်တွေ့ရတယ်အဲ့တော့ဒီကာလကိုတနည်းအားဖြင့်ပြောတယ်ဆိုရင်ဂျေဇုတော်ကာလဖြစ်တယ်အသင်းတော်ကာလဖြစ်တယ်သက်ရှင်တော်ဝိညာဉ်တော်အားဖြင့်လူတွေကိုလမ်းပြတဲ့ကာလဖြစ်တယ်ဆိုတာကျွန်တော်သိရတယ်ဒီကာလမှာဘုရားသခင်ကိုကျွန်တော်လွယ်ကူစွာဖြင့်ကျွန်တော်တွေ့နိုင်တဲ့ကာလဖြစ်တယ်ဘုရားသခင်ကလည်းလူတိုင်းအားလုံးတွေ့နိုင်ဖို့ရတဲ့တကားဖွင့်ပေးထားတာဖြစ်တယ်ယေရှုကပြောထားပါတယ်ငါဟာလမ်းကြီးဖြစ်တယ်တမန်တရားဖြစ်တယ်အသက်ဖြစ်တယ်နော်သူ့ကိုရှာဖို့သူ့ဌာနလာဖို့ရန်သူဟာတွေ့နိုင်တော့သူ့ပေါ်မှာရှောက်နှမ်းလို့ရတဲ့သူ့ကိုတွေ့နိုင်တဲ့ဘုရားသခင်ဖြစ်ကြောင်းကိုဒီနေ့ဖော်ပြသွားတာကျွန်တော်တွေ့ရတယ်အဲ့ဒါတွေ့ကြောင်းဒီဂျေဇုတော်ကာလကုန်သွားလို့ရှင်ကျွန်တော်တို့ဘုရားသခင်ကိုရှာရင်လည်းမတွေ့နိုင်တော့တဲ့ကာလရောက်လာမှာဖြစ်ပါတယ်အဲ့တော့ကြောင့်အာမုတ်ထဲကမှာခုနကျွန်တော်ဖတ်သွားတယ်ထာဝရဘုရားကပြောတယ်မိန့်တော်မူသည်ကတပြည်လုံး၌အစာမွတ်သိချင်းပြီးဖြစ်မယ်ဟောမိန့်တော်မူသည်ကမွတ်သိချင်းပြီးကိုတပြည်လုံး၌ဖြစ်မယ်အဲ့ဒါကကာလရောက်တဲ့အခါမှာအစာအကောင်းပါချင်းမဟုတ်ဘူးမွတ်သိချင်းပြီးလည်းမဟုတ်ဘူးရည်ငတ်ချင်းပြီးလည်းမဟုတ်ဘူးဘုရားသခင်
အမိတ်တော်ကိုမကြားရသောမွတ်သိချင်းပြီးဖြစ်လိမ့်မည်လို့ပြောပါတယ်အဲ့တော့အချိန်ကာလပြောင်းလဲသွားတဲ့အခါမှာဒီကြီးစိုးတော်ကာလကုံဆုံးသွားတဲ့အခါမှာဘုရားသခင်ရဲ့ကြီးစိုးတော်ဒီဤလောကပေါ်မှာရုပ်သိမ်းသွားတဲ့အခါမှာထာဝရဘုရားရဲ့နှုတ်ကပတ်တော်ကိုကြားနာခြင်းတဲ့မွတ်သိချင်းပြီးဘုရားသခင်ရဲ့နှုတ်ကပတ်တော်ကိုစာငတ်တဲ့မွတ်သိချင်းဘေးကိုရောက်မယ်ဒါပေမဲ့အဲ့ဒီအချိန်မှာရှာတဲ့သူဆိုလို့ရှိရင်တော့ဘယ်တော့မှတွေ့နိုင်တော့မှာမဟုတ်ဘူးဆိုတာလဲကျွန်တော်ကျမ်းစာထဲမှာပေါ်ပြထားပါတယ်ဒါတကြောင်ကျွန်တော်တွေ့နိုင်တဲ့အချိန်ကာလကအခုအချိန်ဟာကေတင်ချင်းရမယ့်အချိန်ဖြစ်တယ်လို့လဲကျမ်းစာထဲကနေပြောပါတယ်ဒါတကြောင်အခုကြီးစိုးတော်ကာလမှာဘုရားသခင်ကိုမိမိရဲ့ကေတင်ပါရှင်အဖြစ်တွေးရှိဖို့ရလဲအရေးကြီးပါတယ်ကျွန်တော်တို့တမန်တရားထဲကနေဘုရားရဲ့နှုတ်ကပတ်တော်ထဲကနေလွဲနေတဲ့လမ်းမားနေတဲ့နော်ပျောက်တော်သူကဲ့သို့ဖြစ်နေတယ်ဆိုလို့ရှိရင်လေအချိန်မီကျွန်တော်တို့အချိန်ရှိတော့ကျွန်တော်အသက်မကုံဆုံးမီပြန်လည်ပြီးမှလမ်းမှန်တဲ့သူရှော့ပြီးမှအသက်ရှင်တော့ထာဝရဘုရားသခင်ကိုကျွန်တော်ရှာဖွေတွေးရှိဖို့ရအတွက်အရေးကြီးတော့အချက်ဖြစ်တယ်အချိန်ကာလဖြစ်တယ်ဆိုတာကိုပြောချင်တယ်ဒါတကြောင်ထာဝရဘုရားကိုရှာဖွေမတွေ့ရှိသေးတဲ့သူထာဝရဘုရားကိုမပိုင်ဆိုင်ရသေးဘူးဆိုလို့ရှိရင်ဘုရားသခင်နဲ့ဝေးနေတယ်လို့ခံစားတယ်ဆိုလို့ရှိရင်ဘုရားသခင်ကိုအချိန်မီခေါ်ပြီးမှဘုရားသခင်ကိုရှာဘုရားသခင်ထံ၌ပြောင်းလဲခြင်းအဖြစ်အသက်တာကိုအချိန်မလွန်ခင်အချိန်ရှိတဲ့အခိုက်လေးမှာကျွန်တော်ဘုရားသခင်မသိမ်းစီးခင်ဘုရားသခင်ကျွန်တော်အသက်မတည်ဆုံးခင်မှာကျွန်တော်ရှာဖွေတွေ့ရှိနိုင်ဖို့ရတဲ့တိုက်တွန်းခွန်အားပေးခြင်းပါတယ်နံပါတ်1ကတော့နီးတော်မူသည့်ကာလတွင်ဆုတောင်းပတနာပြုကြလော့ဘုရားသခင်ဟာကျွန်တော်တို့အနီးအပါးမှာရှိနေတဲ့အခိုက်မှာဆုတောင်းပတနာပြုကြပါနော်ဘုရားသခင်စီမှာကျွန်တော်ဆုတောင်းလို့မရတဲ့အချိန်ရောက်လာအောင်မှာဖြစ်တယ်ဆုတောင်းပေမဲ့လည်းဘုရားသခင်နားမထောင်တဲ့အချိန်မကြားနိုင်တော့တဲ့အချိန်အဖြီကိုမရနိုင်တော့တဲ့အချိန်တနည်းရောက်အောင်မှာဖြစ်ပါတယ်အဲတော့ကျွန်တော်တို့ဒီဒေသနာကျမ်းအခန်းကြီး3မှာလည်းခတ်သိမ်းတော့ရသူဒီသူ့အချိန်ရှိတယ်လို့ပြောပါတယ်ဆိုတော့ဒီနေ့ဘုရားကကျွန်တော်တို့ဆုတောင်းနိုင်တဲ့အချိန်ဘုရားသခင်ကကျွန်တော်တို့ခေါ်နိုင်တဲ့အချိန်ကျွန်တော်ပေးထားတာဖြစ်တယ်ဒီအချိန်ပြီးသွားလို့ရှိရင်လည်းဆုတောင်းလို့မရတော့တဲ့အချိန်တောင်းရင်လည်းအကျူးမရှိတော့တဲ့အချိန်ဒီနေ့ရောက်လာအောင်မှာဖြစ်တယ်ဆိုတာကိုလည်းတတိပြုဖို့ရအတွက်ဟောပေးခြင်းတယ်အဲ့တော့ဒီဖိလိပ္ပိအခန်းကြီး၄ထဲမှာလည်းအားလုံးကျွန်တော်ရင်းနှီးပြီးအေးချမ်းဖြစ်တယ်အခန်းကြီး၄အပိုင်းငယ်6ဘက်မှာလည်းပြောထားတယ်အဘေအမှုကိုမြစိုးရင်ချင်းမရှိပဲအရာရာ၌ကြီးစိုးတော်ကိုချီးမွမ်းခြင်းနဲ့တကွဆုတောင်းပတနာပြုသောအဖြစ်သင်တို့တောင်းပါလို့သောအရာများတို့ကိုဘုရားသခင်အားကြားလျှောက်ကြလော့ဆိုတော့ဆုတောင်းဖို့ရတဲ့ပေါ့နော်ဘယ်အရာမှစိုးရင်ချင်းမရှိပဲနဲ့ဂျေဇုတော်ချီးမွမ်းခြင်းအဖြစ်ဆုတောင်းပါဂျေဇုတော်ချီးမွမ်းခြင်းနဲ့ဘုရားပြုတဲ့အရာကိုဂျေဇုတော်ချီးမွမ်းမယ်လိုအပ်တဲ့အရာအားလုံးအတွက်လည်းဆုတောင်းပတနာပြုပါဆိုပြီးမှကျမ်းစာကနေကျွန်တော်ဖော်ပြတယ်အဲ့တော့ဘယ်လိုဆုတောင်းရမလဲကျွန်တော်ဘယ်ဆုတောင်းရမလဲဆိုတာတော့ကျွန်တော်တို့မပြောတော့ဘဲနဲ့နီးတဲ့အချိန်ဘုရားသခင်ကကျွန်တော်တို့နဲ့အတူအီမာနွေလာဘုရားဖြစ်တယ်ဘုရားသခင်ကဟိုးအဝေးကြီးမှာရှိတဲ့ဘုရားဟိုးကောင်းကင်မိုးမြစ်ပေါ်မှာပဲရှိတဲ့ဘုရားမဟုတ်ဘဲနဲ့ကျွန်တော်တို့ရဲ့အနေမှာကျွန်တော်တို့ရဲ့အပါးမှာကျွန်တော်တို့ရဲ့အနားမှာရှိတဲ့ဘုရားသခင်ကိုကျွန်တော်တို့ကဆုတောင်းခြင်းအဖြစ်အမြဲတမ်းအသက်ရှင်ဖို့ရတဲ့ဒီနှုတ်ကပတ်တော်ကနေကျွန်တော်တို့ခွန်အားပေးတာဖြစ်တယ်ဆုတောင်းခြင်းအားခက်ပါတယ်ဆုတောင်းနိုင်ဖို့အင်မတန်မှခက်ခဲပါတယ်ဒါပေမဲ့ကျွန်တော်တို့ကြိုးစားပြီးမှကျွန်တော်တို့တတ်နိုင်တယ်လို့ဘုရားသခင်စီမှာဆုတောင်းဖို့ရတဲ့နှုတ်ကပတ်တော်ကအလိုရှိပါတယ်ရှင်မာသက်အခန်းကြီး21ထဲမှာကျွန်တော်တို့ကျမ်းစာပြောတဲ့အရာလေးကိုတစ်ခေါက်လောက်ပြန်ဖတ်ချင်တယ်ရှင်မာသက်21အပိုင်းငယ်22ထဲမှာဒီလိုရေးထားပါတယ်ရှင်မာသက်ခရစ်ဝင်အခန်းကြီး21အပိုင်းငယ်22ယုံကြည်ခြင်းပါလျက်ပတ္ထနာပြု၍ဆုတောင်းသမျှတို့ကိုသင်တို့တွေရကြလိမ့်မည်ဟုမိန့်တော်မူ၏
ယုံကြည်ခြင်းပါလျက်ဆုတောင်းတဲ့အခါမှာဆုတောင်းတဲ့အရာရမယ်လို့ပြောပါတယ်အဲ့တော့ဒီနီးတဲ့အချိန်မှာဆုတောင်းတယ်လို့ပြောတဲ့အခါမှာဂျေဇုတော်ချီးမွမ်းဆုတောင်းမယ်ကိုလိုအပ်တဲ့အရာဆုတောင်းမယ်ဘုရားသခင်ကိုမိန့်တာရဖွဲ့မယ်ဆိုတော့ဘုရားသခင်ကကျွန်တော်တို့ယုံကြည်ခြင်းအားဖြင့်ဆုတောင်းတယ်ဆိုလို့ရှိရင်ခေါ်တဲ့အရာဆုတောင်းတဲ့အရာကိုအဖြေပေးမယ်ဆုတောင်းသမျှကိုရမယ်လို့ပြောပါတယ်နောက်တစ်ကြောင်းကျွန်တော်ဆုတောင်းရမယ့်အချိန်ဟာအခုချိန်ဖြစ်တယ်သူတစ်ပါးအတွက်ကျွန်တော်ဆုတောင်းဖို့ရလိုအပ်တယ်ပြောဆုံးတော်ဝိညာဉ်များအတွက်ဆုတောင်းဖို့ရလိုအပ်တယ်ဘုရားသခင်ကိုနေ့ရက်စဉ်တိုင်းကျေးဇူးတော်ချီးမွမ်းဆုတောင်းဖို့ရလိုအပ်တယ်နော်မရှိစင်ရတမုတ်ဆုမများမိဘမေများစသဖြင့်ဆုတောင်းရမယ့်အရာတွေကိုအခုချိန်မှာကျွန်တော်တို့ဆုတောင်းခြင်းအဖြစ်ဘုရားသခင်စီမှာချင်းကပ်ဖို့ရဖြစ်တယ်နောက်ဆုံးကတော့ဘုရားသခင်၌ပြောင်းလဲကြပါလို့ပြောပါတယ်ဆိုတော့ကျွန်တော်ပြောင်းလဲဖို့ရကလောကအရာမှာမဟုတ်ဘဲနဲ့ဘုရားသခင်၌နှုတ်ကပတ်တော်၌ပြောင်းလဲဖို့ရပြောပါတယ်နောင်တရပေးမှာဘုရားသခင်စီမှာပြောင်းလဲလို့ရှင်ဘုရားကတနာခြင်းခွင့်လွှတ်ခြင်းကိုခံစားရမယ်လို့ပြောပါတယ်နောက်တစ်ကြောင်းကျွန်တော်တို့ယုံကြည်သူအနေနဲ့အသက်တာထဲမှာကျွန်တော်ဘာတွေပြောင်းလဲရမလဲဘာတွေကိုကျွန်တော်တို့နောင်တရဖို့ရလိုအပ်တယ်လေဘုရားရဲ့မနစ်သက်တဲ့အရာတွေကဘယ်အရာလဲနော်ဆိုတာကိုကျွန်တော်တတိပြုပြီးမှမိမိအသက်တာကိုနှုတ်ကပတ်တော်အားဖြင့်ကျွန်တော်တို့ပြောင်းလဲဖို့အခြေဖြစ်တယ်မပြောင်းလဲသေးဘူးစေမကောင်းတဲ့အရာတွေထဲကနေဒုစရိုက်ထဲကနေအပြစ်တို့ထဲကနေဘုရားမနစ်သက်တဲ့လှုပ်ဆောင်မှုထဲကနေကျွန်တော်ပြောင်းလဲခြင်းအားဖြင့်အသက်ရှင်ဖို့ရတဲ့နှုတ်ကပတ်တော်အလိုတော်ရှိပါတယ်ဒီအချက်၃ချက်ကိုမျှဝေခြင်းပါတယ်ဒါတကြောင့်ကျွန်တော်အချိန်မလွန်ခင်မှာကျွန်တော်ဘာလုပ်ရမလဲရှင်တော့တွေးနိုင်တဲ့ကာလဘုရားသခင်ထာဝရဘုရားကိုရှာဖွေဖို့နံပါတ်2အနေနဲ့နေတော်မူတဲ့အချိန်ကာလတွေကျွန်တော်ဆုတောင်းပတနာပြုခြင်းအဖြစ်အသက်ရှင်ပြီးမှဘုရားသခင်နဲ့မိတ္တာရဖွဲ့ဖို့ရဖြစ်ပြီးမှကျွန်တော်တို့၃ချက်အနေနဲ့တော့ဘုရားသခင်၌ကျွန်တော်တို့ပြောင်းလဲခြင်းအသက်တာရှိဖို့ယုံကြည်တဲ့အသက်တာဟာခရစ်တော်၌ပြုပြင်ပြောင်းလဲခြင်းဖြစ်တယ်။နောင်တရခြင်းဖြစ်တယ်။ဘုရားသခင်စီမှာကျွန်တော်နှလုံးသားအသက်တာကိုအသက်ပြုပြင်ပြောင်းလဲခြင်းအဖြစ်ဒီနေ့အသက်ရှင်ဖို့ရတဲ့တိုက်တွန်းခွန်အားပေးခြင်းဖြစ်ပါတယ်ဒီအချိန်မလွန်ခင်လေးမှာကျွန်တော်တို့ဘုရားသခင်ကိုရှာတွေ့တော်သူဆုတောင်းပတနာပြုအားကြီးတော်သူများမိမိအပြစ်များကိုနောင်တရလဲဘုရားသခင်ကိုချင်းကပ်တော်သူများဖြစ်နိုင်ဖို့ရတဲ့နှုတ်ကပတ်တော်အားဖြင့်ကြားနာတဲ့အရောက်တိုင်းကိုဘုရားရှင်ဆက်လက်ကောင်းချီးချပေးပါစေအာမင်